Baduri ne Janaruga Abong of Paul, loathing the lesser a checku, Janadini Swinujin. Bajonas when Pian Kinga Janarugu, dear ten Nikainam Hobu Abong Pony Nikainapshade. Adam Lebe, dear ten money gong. Thunet or the Atomago, Thupunga, low milu. Tara Pian Kinga Panzini and Karunga, Thupio Piaget. အဲ့တော့ကျွန်တော်တို့ကလူရဲ့လုံးမှန်အပေါင်းဖော်ကရှိကိုရှိရမှာဒါပေမဲ့ခက်တာကအပေါင်းသင်းတိုင်းကအပေါင်းဖော်တိုင်းကကောင်းတဲ့သူတွေရှိတယ်ဆိုးတဲ့သူတွေရှိတယ်အဲ့တော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ကောင်းတဲ့သူတွေကိုကျွန်တော်တို့ကကိုယ့်ရဲ့တိုင်ပင်ပေါ်တိုင်ပင်ပဲကိုယ့်ရဲ့အကြံပေးညံပေးပုံစံမျိုးနဲ့ပေါင်းလို့ရတယ်။တနည်းအားဖြင့် ကိုယ့်ရဲ့ close friend အနေနဲ့ပေါင်းလို့မရအောင်ကျွန်တော်တို့အလုပ်လုပ်မဲ့သူပေါ့ဥမာဓမ္မဆရာဆိုလည်းပဲကိုဟောပြောမဲ့သူပေါ့အဲ့သဘောမျိုးတော့ပဲဖြစ်မယ်ဓမ္မမဟုတ်လည်းပဲဥမာစပါတော့ဟိုစီးပွားရေးသမားဆိုလည်းကိုယ့်ရဲ့ customer ကမ္ပဏီအနေနဲ့ပေါင်းလို့မရဘူးအပေါင်းဖို့အနေနဲ့ပေါင်းလို့မရဘူးဒါကြောင့်ကျွန်တော်တို့ဒီနေ့အပေါင်းသင်းမားမာဆိုလို့အိမ်တော်ဘက်ဆိုလည်းဒီလိုပဲမိမတိုင်းကိုလည်းပဲအမျိုးသမီးတိုင်းကိုလည်းပဲကိုမိမကိုဇနီးဖြစ်သတ်မှတ်လို့ပေါင်းသင်းလို့မရသလိုအမျိုးသားတိုင်းကိုလည်းကိုယ့်ရဲ့လင်ဖြစ်ပေါင်းလို့မရဘူးအဲ့တော့ကျွန်တော်တို့ကရွေးချယ်ရမှာဖခင်ခင်ကကျွန်တော်တို့ကိုမျက်စိပေးကြတယ်
Go pound it, thing a jinga, go ye, win ye ye a go a talk with her. Win ye ye a go switch her edula. Go pound it, thing a jinga, go wadana mabare, lane go swek her edula. Go wadana pare, lane go, push on bid edula. Don't put bid edula. Damo lebe, go pound it, duga, jinji, thing with edula. Damo le jansa in edula. กูป้องเนี่ยดูก็ยินจี้ตีมวยเนี่ยดูล่ะดาหมดเลยยันสายเนี่ยดูล่ะกูป้องเนี่ยดูล่ะตูรอกาวล่ะลูซูล่ะไอ้ลูกกว่าบ่มะนี่อะนี่ปู่มาหมูติบิ๊ดลูซูเนี่ยป้องเองกูอ่ะลูซูเพิ่มมั้ยลูกาวเนี่ยป้องเองกูอ่ะลูกาวเพิ่มมั้ยเนาะอะมาอะมุรอซองนี่เนี่ยป้องเองกูเลยอะมุซองจินเนี่ยเสียป่าวล่ะมั้ยดาหมดมาลั้นเตะลูกปုံซันมื้อเนี่ยเกลูกปုံซันมื้อเนี่ยป้องมั้ยกูอ่ะเลยเกลเพชรตัวมามั้ยสรุปจนเราเจอเจนน่
di jambai go su go le swae tha kai ne khan ma su ye atat da ma ma kaung ne tangay chin ni ne ma paung do be ne khat kwa kwa ni la de kha ja lo aku so yin da asikan bwa de ma pa wen la a ke yue mya da a lo ma ho bu so yin twa bi a lo 195 ange 33 ga ma kaung do tu ne paung pho chin a pyin kaung do a chin delay yu yin dat yi de English ကဘာပြောဆို do not deceive တဲ့လှည့်စားခြင်းမခံနဲ့တဲ့ evil company corrupts good habits ဒီနေ့တခါကြမှာကျွန်တော်တို့တချို့ငွေချင်းတွေကကျွန်တော်တို့ကိုပေါင်းသင်းတဲ့အခါမှာအစပထမပိုင်းမှာကောင်းစလို့နဲ့အပြားရှူသွားတာအများကြီးရှိတယ်ဆိုတဲ့သဘောကစိုးတဲ့လမ်းတွေကိုကျွန်တော်တို့ကိုနောက်ဆုံးမှာဆွဲခေါ်ခံရခြင်းဒီအလှစားခံရခြင်းတစ်ခုဖြစ်တယ်ဆိုတော့ company လို့ခေါ်တဲ့ခါမှာအဓိပ္ပာယ်က a group of people who work and perform together ဆိုတာကလုပ်ဖို့ကိုင်ပဲလူအုပ်စုကိုနဲ့လုပ်ဖို့ကိုင်ပဲလူအုပ်စုကို company လို့ခေါ်တယ် now corrupt ဆိုတဲ့သဘောကတော့ to change the original form of your life
so that it is damaged or spoiled in some way. The ni ni ne, the ni mo, the ni ni apian. Chonoro ye life go piasi piasi bi Mula chonoro ye agent zarei da go piasi bi lai de aya corrupt kore. That's why ye. Chonoro ye bangze ya me abangze ga bado yu mo ne. Spiritual person go yu bolu le. When ye lu go yu bolu le. Carnal person. Then you have a Zadi Bagri Lu, a chip pian needed to go general up, my chair. Salantia the Senate co and a chosen at Thoma, Babiolus. I am a companion of all who fear you and of those who keep your precepts. Suraga Salantia Babiolus, na ye abounding nigger, a coro go chowde do. Kuro ye, pire, owa, daddy, gure. Sound shout de duri bede, ngai abandinia. Sura the boga, suga, payago, chout de dunebe, rebound eh. Now paya ye, pire mudo, owa, daddy, go. Sound shout de dunebe, do I rebound eh. Janet dune, salansiaga, mabam. Adi a debe go. Surura, chit. Then now, jump at the kitchen on Bime. The go can yinga and a goma. The jamagule, the mamma sweet was the isha, I jamagu, the isha, singing the jenny. I'm a babula as we in. Layman's I are paupian de durigu, my bounding thimbu, my bound for yabulu that he beat her. Dabby me, and yet the same major of babula as we that he beat her at the kushi. A yejilo. Any little mean loa, ma bounding a bulu naga, pyojana, mahobure. Loa thrown a lem, madwe, throw good a set with pia, throw go medicine and juregama zagama bio, throw go no lem no set, not thrown a lem, mabaze busure, the bomb you, ma pyojana, mahobure. Tegelo that means thrown a ma bounding yarobus, a mindy loga, jiria tadwaya mare. Tego caninga and yet the same. Pyojanaga Thrugo Kamkuye close companion close company apshi Mataya Kuye intimate or yini juangwine Pogu anine a diminga anine mataya Thrugo follow lopo dre throgo pusubo dre throgo pyo dambo dre go a low lopo adela batama kuye diming bo diming be a jambin in a mataya. Hello, my bounding. Hello, bounding. Kubwa papia simesura. Oh, I take all caning up and a cone to say a beaut habit up here. Then not who jammed who jam. Never can ye thong and ye salia ba jambilas in it. Chonoruga Chonoruga, Kali, Chonoton, then lady Ayago, Nama town it. Crean ye go Montmari, she come shitting. Blue don't think something, blue a jump be through a pick up begun it. Go by that go, jamma chance of pagino, never those a lima. Blue a jump be now a down when it's too ten yabba shall loan. And I say, chance of babura. Two would accept the canap shall I did. Soon as Sabro, Sagap your sojin, bomb or gin, labor gin, and malone. Damage don't say to him at the bottom a yard cua. Yandu lo the bomba dabe ne ere. Mesui lube the bo tabro. Tugu, bounden sesan gulu, twala jingu kana. Yetanga, yet hale bade. Tu noun da yabro, tu a jinni ga, pian nebro, kozagagu, pian na down lie in it. Pian bomba. Ha ha. That's what you know, senare. A gulu dini, can you so de kala? Keep your gym, ha. General Dini, General Ruya Adamidi, General Ruya Lenny, General Ruya Zanidi, General Ruya Dudumari, General Ruya Miri, Midiga. So don't it, Luloka Giramas, Walla, Oshare Kajaro, Loka G, Acheniga, General Sima, Kuset Lare, General Ruya Adamanima, Era Piathana, Era Piathana. Era General Balujane, Ha Pemadwane, Bazune Mabone. The piano modern,
ဟိုဖျားကြောင့်မတက်နဲ့ဟိုနေရာမသွားနဲ့တပတ်ကပြန်ကြည့်ရင်တော့ကောင်းတော့ကောင်းပါလေဒါပေမဲ့ကျွန်တော်ကအားလုံးချုပ်ချယ်လိုက်ပြီးတော့မှဟန်ထားလိုက်တဲ့အခါမှာဘာဖြစ်သွားလဲဆိုတော့ကိုနဲ့ပတ်သက်တဲ့အဲ့ဒီကနမိသားစုတွေအတိုင်းဝိုင်းကအသွားတယ်ပုသူရာဘဲမှာအသွားတယ်ဝိညာဉ်ရေးမှာအသွားတယ်လောကနဲ့ဆိုင်တဲ့အသိပညာတွေမှာအသွားတယ်အထွေထွေဘုသူရာတွေမှာအသွားတယ်နိုင်ငံနဲ့ပတ်သက်တဲ့အကြောင်းအရာတွေမှာလည်းအသွားတယ်သိပ္ပံနဲ့ပတ်သက်တဲ့အရာတွေမှာလည်းအသွားတယ်လူမှုဆက်ဆံရေးပေါင်းသင်းဆက်ဆံတဲ့ကဏ္ဍတွေမှာလည်းအသွားတယ်လူရမဝင်တော့ကျွန်တော်ပြောပြမယ်ဟိဗေအခန်းကြီး1အငယ်6မှာဖျားခင်ကားတဲ့ဖြောင်းမတ်တဲ့သူတွေကိုချစ်တယ်တဲ့မတရားလုပ်တဲ့ဥပရိမဲ့ lawlessness ဥပရိမဲ့လုပ်တဲ့သူတွေကိုဖျားခင်အမုန်းတယ်တဲ့ကျွန်တော်ပြောပြမယ်ကျွန်တော်ရဲ့အသက်တာမှာကျွန်တော်ပေါင်းသင်းတဲ့အပေါင်းသင်းအမျိုးအစားပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ရဲ့အသက်တာကဖျားချစ်တတ်တဲ့သူဖြစ်လာနိုင်သလိုဖျားမုန်းတဲ့ပုံကိုလည်းပဲဖြစ်သွားနိုင်တယ်။ဘယ်ကမျိုးမှဖြစ်သွားမယ်။ကျွန်တော်ပေါင်းတဲ့သင်ငယ်ချင်းတွေကအခုနလိုပါဆာလံ39မှာဆာလံ1မှာဖော်ပြထားတဲ့ပုံကမျိုးတွေဆိုရင်ဖျားမုန်းတဲ့အသက်တာကျွန်တော်တို့ဖြစ်သွားမှာ။ကျွန်တော်ပြောပြမယ်။ဖျားခင်ကချစ်ပြီဆိုတာနဲ့ဖျားခင်ရှိမှကျွန်တော်မျက်နှာသာရပြီမျက်နှာသာရပြီဆိုတာနဲ့ကျွန်တော်ရဲ့ပညာရေးမှာလည်းမျက်နှာသာရလာတယ်ကျွန်တော်ရဲ့ဥစ္စာစီးပွားမှာမျက်နှာသာရလာတယ်ကျွန်တော်ရဲ့အလုပ်ကိုင်တွေမှာမျက်နှာသာရလာတယ်ကျွန်တော်ရဲ့အမှုဆောင်တဲ့အစီအကံလုပ်ငန်းတွေမှာမျက်နှာရတယ်ကျွန်တော်နိုင်ငံရေးမှာပါဝင်လှုပ်ရှားနေတဲ့သူဆိုလဲနိုင်ငံရေးမှာတကယ်မျက်နှာရလာတယ်စီပွားရေးမှာလည်းမျက်နှာရလာတယ်လူမှုရေးရာမှာလည်းကျွန်တော်တို့ကမျက်နှာရတဲ့သူတယောက်ဖြစ်လာဖျားခင်ရှင့်မှာလည်းမျက်နှာရတယ်လူရှင့်မှာလည်းမျက်နှာရဘာဖြစ်လို့လဲကျွန်တော်တို့ရဲ့အသက်တာမှာဖြောင်းမတ်တဲ့အသက်တာဖြစ်တယ်ဖြောင်းမတ်တဲ့အသက်တာကယေရှုခရစ်တော်ကိုကျွန်တော်တို့ရဲ့ကယ်တင်ပန်ရှင်နဲ့အရှင်သခင်ဖြင့်ယုံကြည်လက်ခံလိုက်တာနဲ့ကျွန်တော်တို့အပြစ်တွေအားလုံးကိုယေရှုခရစ်ရဲ့အသွေးတော်နဲ့စေကျော်ခံရပြီးတဲ့နောက်ပိုင်းကစပြီးကျွန်တော်ကသန့်ရှင်းခြင်းရပြီ။ဒါကြောင့်ဖြောင်းမတ်တဲ့အသက်တာရတဲ့သူတိုင်းအားလုံးရဲ့အသက်တာမှာသန့်ရှင်းခြင်းရှိတယ်။သန့်ရှင်းခြင်းရှိတဲ့သူရဲ့အသက်တာမှာယိုသားမှုရှိတယ်။စင်ကြယ်ခြင်းအားလည်းရှိပြီးသား။နှစ်သက်ဖွယ်အသက်တာလည်းဖြစ်ပြီးသား။ဒုစရိုက်ကိုမုန်းတဲ့အသက်တာလည်းအော်တိုဝင်ပြီးသား။တေတာဆိုရင်အဲ့ဒီလူနှစ်အုပ်စုမှာတစ်ဖက်ကဖြောင်းမတ်တဲ့အသက်တာနောက်တစ်အုပ်စုကတကယ် lawlessness group တွေဘသူ့ကိုလူတွေကချစ်မလဲရှင်းရှင်းလေးပဲကျွန်တော်တို့ရဲ့အသက်တာမှာဩဇာအာဏာရှိလာလေလေဖြောင်းမတ်တဲ့အသက်တာဖြစ်မှာကျွန်တော်တို့ရဲ့အသက်တာမှာဩဇာအာဏာရှိလာလေလေဖြောင့်မတ်တဲ့အသက်တာရှိမှလူတွေကချစ်တာဘလောက်ပဲကျွန်တော်တို့ရဲ့အသက်တာမှာယာလူမြင့်ပြီးတော့ဩဇာအာဏာဘလောက်ပဲရှိရှိဩဇာတိတ်ကမတွေလွှမ်းမိုးနေပြီမဲ့ကျွန်တော်တို့ရဲ့အသက်ရှင်မှုကျွန်တော်တို့ရဲ့စရိတ်တာကျွန်တော်တို့ရဲ့လုံဆောင်တဲ့လောရက်ဒီအလုံးက lawlessness ဥပရိမဲ့မတရားမှုဘူကြလူရဲ့နေသမျှကလပ်ပါလုံးဘလောက်ပဲကျွန်တော်ယာလူကြီးကြီးလူလဲမုန်းခံရမယ်ဖယားလဲမုန်းခံရကျွန်တော်တို့ရဲ့အသက်တာမှာဘလောက်ပဲဆင်းရဲဆင်းရဲဖြောင်းမတ်တဲ့အသက်တာနဲ့အသက်ရှင်ပြီဆိုတာနဲ့ဖယားလဲချစ်တယ်လူလဲချစ်တယ်ကျွန်တော်ပြောပြမယ်လူတယောက်ရဲ့ဘဝအသက်တာမှာအချစ်မခံရတော့ဘူးဆိုရင်သူဘဝအသက်တာအရှုံးအရှုံးရှုံးကြည့်ပဲဖျားလဲမချစ်တော့ဘူးဆိုရင်ဖျားခင်ပေးမဲ့ supply ပေါ့ထောက်ပံ့မှုတွေရတယ်ဘာ provision တွေပေါ့မမရဘူးလူတွေစီကလည်းဘာမှပေးကမ်းခြင်းနဲ့စိတ်ဆန္ဒမရှိတော့နောက်ဆုံးမိဘတောင်မှကိုယ့်ကိုအိမ်မှာမနေခိုင်းတော့ဘဲနဲ့အိမ်ဘဝဆင်းချတဲ့
ซินตัวไข่เนี่ยอเซนติซินไข่เนี่ยอเซนติဖြစ်လာနေတယ်။သင်ငယ်ချင်းတွေအကိုလာတာနဲ့ကိုမယုံသင်တာဖြစ်ပြီးတော့မှကိုကိုတကယ်အော်နှလုံးနာတဲ့စည်ရင်ထဲမှာထည့်ထားတဲ့သူတယောက်ဖြစ်သွား။တသူရဲ့စာဝတ်နေရေးအလောက်ကန်စဉ်းစားကြည့်စမ်း။မိုင်းနပ်စ်ပြမလားပလပ်စ်ပြမလား။မိုင်းနပ်စ်ပဲ။ဒါကြောင့်ချစ်တော်မိသားစုများ။မိတ်ဆွေစင်းရတာပြဿနာမဟုတ်ဘူး။ မေဆွေငယ်ရွယ်တာပြဿနာမဟုတ်ဘူးမေဆွေအဆွေကြီးမျိုးကြီးတွေကမပေါက်ပွားခဲ့တာပြဿနာမဟုတ်ဘူးမေဆွေကမိမဖြစ်လို့ကလေးဖြစ်လို့အဲပြဿနာမဟုတ်ဘူးပြဿနာပါတယ်ဖြောင့်မတ်တဲ့အသက်တာနဲ့မေဆွေကိုယ်တိုင်ကအသက်မရှင်နိုင်ဘူးဆိုရင်အဲပြဿနာပဲအဲ့ဒီဖြောင့်မတ်တဲ့အသက်တာကမေဆွေသီလအကျင့်ကောင်းတဲ့အတွက်ကြောင့်ဖြောင့်မတ်တဲ့အသက်တာမရနိုင်ဘူး ကျမ်းစာပြောပြသားလေးဖြောင့်မတော်သူမရှိတောင်းမြန်မရှိကောင်းသောအကျင့်ကိုကျင့်တော်သူတောင်းမှမရှိယေရှုခရစ်တော်ကိုကျွန်တော်တို့ရဲ့ကယ်တင်ပန်ရှင်နဲ့အရှင်သခင်ဖြစ်ယုံကြည်လက်ခံတဲ့အခါကျမှဖြောင့်မတဲ့အသက်တာကျမှဖြစ်တယ်ဒါကြောင့်ဒီနေ့မိတ်ဆွေဖြောင့်မတဲ့အသက်တာနဲ့အသက်ရှင်နိုင်ဖို့ရမကောင်းတဲ့တငယ်ချင်းတွေကိုမပောင်းသင့်ပဲနဲ့ဇရိတမကောင်းတဲ့ လောင်ကစားလုပ်တဲ့သူတွေပြည်စံနဲ့လိုက်စားတဲ့သူတွေဖဲဝိုင်းတို့ချဲတီထိုးတဲ့သူတွေဂျင်ဝိုင်းမှာကစားတဲ့သူတွေဖဲရိုက်တဲ့သူတွေလမ်းပေါ်မှာလေလွင့်ပြီးတော့တနေ့တစ်နေ့လက်ဖေးဆိုင်မှာပဲထိုင်နေတဲ့သူတွေနဲ့မပေါင်းသင့်ပါနဲ့ good name မရှိတဲ့သူတွေနဲ့လုံးဝမပေါင်းပါနဲ့မိတ်ဆွေတဲ့အဆက်ဆက်အရာရာခန္ဓာစိတ်ဝိညာဉ်သာလွန်သောသူများနဲ့ပေါင်းပါ မိတ်ဆွေရဲ့အသက်တာလည်းရေမြင့်ကြာတင့်တယ်လို့ပဲမိတ်ဆွေပေါင်းသင်းတဲ့ကမ်ပဏီကမ်ပနီယံအမျိုးအစားပေါ်မှာမူတည်ပြီးတော့မိတ်ဆွေရဲ့အသက်တာလည်းပဲ higher and higher life ဖြစ်လာမယ်ဆိုတာကိုကျွန်တော်ယုံကြည်တယ်မိတ်ဆွေလည်းယုံကြည်မှာပဲစိတ်ချမှာပဲမိတ်ဆွေသာ၍ကြိုးစားရင်းတဲ့အသက်တာကိုစက္ကပ်ပါလို့ကျွန်တော်ပြောရင်းနဲ့ညီကုန်းချုပ်တယ်မိတ်ဆွေပေါ်မှာဘုရားကောင်းကြီးပေးပါစေ